နိုမယူကောက်ပွဲအကျိုးမဲဆက်စည်းဝေးကာလမှာဘာသာရေးလူမျိုးရေးနဲ့ပုဂ္ဂိုလ်ရေးဆိုင်ရာပုတ်ခတ်လှုံ့ဆော်ဟောပြောတာတွေနဲ့ပတ်သက်ပြီးပြည်တော်စုရွေးကောက်ပွဲကော်မရှင်အနေနဲ့တင့်တော်တဲ့ရည်ယူဆောင်ရွက်မှုလုပ်ဖို့တနင်္ဂနွေလုံးအတိုင်းအတာနဲ့ရွေးကောက်ပွဲကိုစောင့်ကြည့်လေ့လာမယ် PACE အဖွဲ့ကတိုက်တွန်းလိုက်ပါတယ်ရွေးကောက်ပွဲအကျိုးမဲဆက်စည်းဝေးကာလအခင်းကျင်းဟာရေပုံရအနေနဲ့ကြည့်ရင်ကောင်းမွန်တယ်လို့ပြောနိုင်ပေမဲ့ဘာသာရေးလူမျိုးရေးနဲ့ပုဂ္ဂိုလ်ရေးဆိုင်ရာလှုံ့ဆော်ဟောပြောမှုတွေကတော့မကြခင်ကျင်းပမဲ့နိုဝင်ဘာရွေးကောက်ပွဲတည်ငြိမ်မှုကိုထိခိုက်နိုင်တယ်လို့PACE အဖွဲ့ရဲ့အမှုဆောင်ဒါရိုက်တာဆိုင်းရဲကျော်စွာမြင့်ကဒီကနေ့လုပ်တဲ့ရှင်းလင်းပွဲတွင်ပြောသွားပါတယ်ပုဂ္ဂိုလ်ရေးဆိုင်ရာလှုံ့ဆော်ဟောပြောမှုတွေကိုရေးယူဖို့အပြင်ကိုယ်စားလှယ်လောင်းတွေအနေနဲ့မဲဆန္ဒရှင်တွေနဲ့ထိတွေ့ခွင့်ရဖို့လွတ်လပ်စွာသွားလာစည်းရုံးခွင့်နဲ့အများပိုင်နေရာတွေကိုဒန်းတူညီမျှအောင်အသုံးပြုခွင့်ပေးဖို့လေ PACE အဖွဲ့ကပြည်တော်စုရွေးကောက်ပွဲကော်မရှင်ကိုတိုက်တွန်းပါတယ် PACE အဖွဲ့ဟာရွေးကောက်ပွဲကိုတနင်္ဂနွေအတိုင်းအတာနဲ့လေ့လာဆောင်ကြည့်သွားမှာပါသူတို့ရဲ့လေ့လာမှုအရပုဂ္ဂိုလ်ရေးတိုက်ခိုက်ပြီးမဲဆွယ်စည်းရုံးတာတွေနဲ့လွတ်လပ်စွာမဲဆွယ်စည်းရုံးခွင့်မရတာတွေဟာဆေးရခိုင်နှုန်းအောက်မှာပဲရှိပေမဲ့ရွေးကောက်ပွဲတည်ငြိမ်မှုရှိဖို့နဲ့လွတ်လပ်ပြီးတရားမျှတတဲ့အနေအထားတစ်ခုဖြစ်ဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အနေနဲ့ဆောင်ရွက်တင်တယ်လို့ယူဆကြောင်းမဲဆွယ်စည်းရုံးမှုစောင့်ကြည့်လေ့လာခြင်းကဏ္ဍဦးတွေးရှိချက်တွေနဲ့ပတ်သက်လို့ရှင်းလင်းတင်ပြတာမှာစိုင်းရဲကျော်စွာမြင့်ကပြောသွားပါတယ်နိုင်ငံရေးပါတီတွေအနေနဲ့လည်းမဲဆွယ်စည်းရုံးရေးလုပ်ငန်းတွေကိုကျင့်ဝတ်နဲ့အညီဆောင်ရွက်ဖို့မဲဆွယ်စည်းရုံးရေးကာလအငြင်းပွားမှုတွေကိုလျှော့ချနိုင်ရေးဥပဒေအရအရေးမယူခင်ရွေးကောက်ပွဲတည်ငြိမ်အေဂျင်ဘူအတွက်ဖွဲ့စည်းထားတဲ့ကျင်းဝတ်စောင့်ကြည့်လေ့လာရေးကော်မတီနဲ့ဆက်စပ်ညှိနှိုင်းဆောင်ရွက်ဖို့လိုတယ်လို့လည်း PACE အဖွဲ့ကပြောပါတယ်ခင်ဗျာ